သူ့ရဲ့ပေပေပါဖောင်းဖောင်းလေးပေါ်မှာသူ့အလာကိုပိုဖြည့်စပ်ပေးတဲ့မဲ့တေးတေးလေးတစ်လုံးရှိပါတယ်။ဂျင်နာတက်တဲ့အသဲနှလုံးရှိပြီးနိုင်တင်ကင်းငှက်လို့တာယာတဲ့အသံနဲ့ဒေးဆိုတက်တဲ့ရေဒီယိုအဆိုတော်တယောက်ဗလင်ကော်ပြားပေါ်ကနေကြည့်သူကိုကြည်နူးမှုအပြည့်ပြေးစွာနိုင်ခဲ့တဲ့သူဘီသူအကျိုးလူသားတွေအကျိုးကိုတဲပေါ်ရင်ဘဝကိုအကျိုးရှိစွာအသုံးချခဲ့တဲ့နှလုံးလှသူတယောက်ဘာစတာရဲ့ချီးမွမ်းခန်းနဲ့ဆူတောင်းတန်ဟာတိတ်ဝင်သွားပါတော့တယ်တင်းကျင်းတစ်ခုလုံးတိတ်ဆိတ်လို့နေတာပေါ့ဘန်းခွေတွေပေါ်မှာတော့ Loria Chairman Benson Craig City 9တဲ့တကယ်တော့သူ့ဘဝကိုကြမ်းတမ်းတဲ့နှုတ်ညံ့မှုလို့ပြောရင်ပိုတင့်လော်လီမလားပဲအတဆုံး YouTube တရင် Channel ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာအားနွယ်တဲ့မိမသားတယောက်ဖြစ်တော်ညာလဲအာနာရှင်စစ်ဘလူးကိုနိုင်ရာဘက်ကနေစွန်းစွန်းတမန်ဒေါ်လန်ပြီးဘီသူအကျိုးလူသားတွေအကျိုးကိုတည်ပေါ်ရင်ဘဝကိုအကျိုးရှိစွာအသုံးချခဲ့တဲ့နှလုံးလှသူတယောက်ဖြစ်တဲ့တပုံအလှမေခေါ်လော်ရီစာပြင်ဆင်အကြောင်းကိုအ내အချင်းတင်ဆက်ပြချင်ပါတယ်။ပထမအနေနဲ့လော်ရီစာပြင်ဆင်ရဲ့ဖခင်အကြောင်းကိုနည်းနည်းလေးမိတ်ဆက်ပေးပါရစေ။သူ့ရဲ့နာမည်ကစောပြင်ဆင်လို့ခေါ်ပါတယ်။သူဟာဂျူးလူမျိုးတယောက်ဖြစ်ပြီးစွန်းဦးတီထွင်စီဝိုင်းသမားတယောက်ဖြစ်ပါတယ်။ယခင်ကအိန္ဒိယတောင်ပိုင်းခိုတာမိသားစုမှဖြစ်ပြီးမော့ဆက်ပန်နီယန်ကိုတာလို့နာမည်တွင်ပါတယ်။စောပြင်ဆင်ဟာကျူးဘာသာဝင်တယောက်ဖြစ်ပြီးနော်ရီဇာရဲ့မိခင်နော်ချက်ခင်နဲ့1939ခုနှစ်မှာလက်ထပ်ပြီးနစ်ချင်းကိုခံယူကာခရီးယန်ဘာသာဝင်တယောက်ဖြစ်လာခဲ့ပါတယ်။နော်ရီဇာပြင်ဆင်ကိုတော့1941ခုနှစ်ရန်ကုန်ရှစ်မိုင်မှာမွေးဖွားခဲ့တာဖြစ်ပါတယ်။နော်ရီဇာမှာမောင်နှမ3ယောက်ရှိတဲ့အနေနဲ့သူကအကြီးဆုံးဖြစ်ပါတယ်။သူ့ကိုလော်ရီဇာပင်ဆွန်လို့ခင်ပွန်းတက်ခဲ့ပြီးမြန်မာတွေနဲ့ကရင်တွေကတော့သူ့ကိုနော်ရီဇာပင်ဆင်လို့တိကျတာပါ။တချိန်ကတော့မြန်မာပြည်သူတွေရဲ့ဩဘာသာတွေဟာသူ့အပားမှာပြန့်လွင့်လို့အင်ဂျင်ဟွန်းမုံတွေဝဲပြန့်နေတယ်လို့ပါပဲ။တချို့ဆိုကိုသားသမီးနာမည်ကိုတော့နော်ရီဇာလို့ပေးလိုက်ကြသေးရဲ့။အဲ့ဒီအထိပဲသူ့ကိုဇွဲလန်းနှစ်သက်ချစ်ခင်ခဲ့ကြတာပါ။သူရဲ့ပထမဆုံးအောင်မြင်မှုခြေလှမ်းဟာ1956ခုနှစ်မှာစခဲ့တာပါ။အဲ့ဒီနှစ်ကအသက်15နှစ်သာရှိတဲ့ပင်စင်ဟာမေပမာပွဲကိုရခဲ့ပါတယ်။ဒီကစားပြီးသူ့အလသူ့ကုံတရင်ဟာမြန်မာလူထုကြားမှာနော်ရီဇာပင်စင်အဖြစ်ထင်ပေါ်ကျော်ကြားလာခဲ့ပါတယ်။ပထမဆုံးမေပမာကတော်ရီချို1949ခုနှစ်ကပေါ့စုစုပေါင်းမေပမာတရားဝင်ဆက်ကြောင့်ဦးရှိတဲ့အထက်မှာနော်ရီဇာပင်စင်လဲပါဝင်လာခဲ့ပါတယ်။1958ခုနှစ်မှာမေပမာထက်ရတော့စုစုပေါင်းနော်ရီဇာဟာမေပမာပွဲကိုနှစ်ကြိမ်ရခဲ့ပါတယ်။အထက်တန်းအောင်ပြီးရန်ကုန်တက္ကသိုလ်မှပညာဆက်လက်တင်ယူခဲ့ပါတယ်။1963ခုနှစ်ရန်ကုန်တက္ကသိုလ်မှအင်္ဂလိပ်စာနဲ့ပွဲရခဲ့ပါတယ်။ရန်ကုန်တက္ကသိုလ်ကပွဲရပြီးတဲ့နောက်American Postal မှာရှိတဲ့တပ်တက္ကသိုလ်ကိုသွားပြီးပညာဆက်တင်ခဲ့ပါတယ်။အဲ့ဒီကအပြန်မှာတော့ရန်ကုန်တက္ကသိုလ်မှာနေပြဆရာမအဖြစ်အလုပ်ဝင်ခဲ့တာ1964ခုနှစ်ကပေါ့။ဒီကြားထဲကနိုင်ငံခြားမှာပညာသင်ယူနေတဲ့သူ့အကိုအတွက်ငွေကြေးလိုအပ်နေတာမို့ဇန်တော်သစ်ရုပ်ရှင်ကုမ္ပဏီကမ်းလှမ်းချက်ကိုလက်ခံပြီးဝေနာကျော်ထင်ဦးမင်းတင်ရဲ့စကားကိုခေါင်းဆောင်မင်းသမီးအဖြစ်ရိုက်ခဲ့ပါတယ်။ဒုရီယာကားကတော့ A1 ရုပ်ရှင်ကုမ္ပဏီနဲ့ပထောက်တွေပွင့်ပြန်ပြီးဆိုတဲ့ဇာတ်ကားပဲဖြစ်ပါတယ်။အလွန်လူကြိတ်များခဲ့တဲ့ဂါတကားလို့ဆိုကြပါတယ်။ဝါရဏအယစန္ဒယချစ်မောင်တိတ်ဂီတာနဲ့တွဲဖက်ပြီးပြုံးချစ်သူဝိညာဉ်အနွယ်စားတဲ့တခြင်းတွေကိုလည်းမြမအသံမှာတည်ဆူခဲ့ပါသေးတယ်။ဒါတွေကသူ့ဘဝရဲ့နူးညံ့စွာဖြတ်တန်းခဲ့ရတဲ့အပိုင်းလေးတွေပါ။1962ခုနှစ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဖခင်ဖြစ်သူစောပင်စင်ဟာဘုံနေဝင်းရဲ့အကျဉ်းသမားဖြစ်ခဲ့ရပါတယ်။သူဗမာပြည်ပြန်ရောက်တော့ခင်မင်းရင်းဆွဲစီတဲ့ကစ်တီပါတန်းခေါ်ဘိုနေဝင်းကတော်တော်ခင်မီတန်းနဲ့ဆက်ဆံရာကနေသူ့ဘဝဟာကန္တရာစူးပေါ်ကျတဲ့ပွင့်ဖက်လေးတစ်ခုဖြစ်လာခဲ့ရတယ်လို့ကောလာဟာလာတွေလည်းထွက်ပေါ်လာပြန်ပါတယ်။ဒီမှာပဲသူ့ရဲ့ဘဝကျမ်းအတွက်ခြေစင်းတွေစားခဲ့တာပါပဲ။1963ခုမေလ12ရက်နေ့မှာသူ့ထက်အသက်16နှစ်ကြီးတဲ့တမူးလင်းထင်တဲ့နော်ရီဇာပင်စင်တို့တရားရုံးမှာလက်ထပ်လိုက်ကြပါတယ်။လက်ထပ်ပြီးတဲ့နောက်ရောင်နောက်စတုံးပါဆိုသလိုနော်ရီဇာပင်စင်လဲတော်တွင်လက်နက်ကင်ဘဝရောက်ခဲ့တော့တာပါပဲ။ဒီကာလတွေဟာသူ့ဘဝအတွက်တော့အကြမ်းတမ်းဆုံးနဲ့အရက်ဆက်ဆုံးကာလတွေကိုဖြတ်တန်းခဲ့ရတာပါ။ပိုနေဝင်းကလည်းပိုလင်းထင်ကိုငြိမ်းချရင်ကမ်းလှမ်းခဲ့ပါတယ်။ဒါပေမဲ့သူတို့ကပိုလင်းထင်ကိုကာကွယ်တပ်အနေနဲ့ညှိနှိုင်းဆွေးနွေးတာပါ။အခုခေတ်ပြောနေတဲ့ PGF လိုတပ်မျိုးပေါ့။ဒါကိုတော့ပိုလင်းထင်ကလက်မခံခဲ့ပါဘူး။နောက်တစ်ကြိမ်ပိုနေဝင်းနဲ့တွေ့ဆုံဆွေးနွေးဖို့ပြင်ဆင်ချိန်မှာတထုံမျိုးကပိုလင်းထင်နေအိမ်ကအထွက်မှာစစ်ထောင်လိုက်ရဲ့လောက်ကျန်တပ်ဖြတ်ခြင်းကိုခံလိုက်ရပါတယ်။ပ
ပါဒေလစ်တနာကတော့အမေမသိလူတစုလို့ဆိုပါတယ်။တနစ်ခန့်သာပေါင်းတင်းလိုက်ရတဲ့လင်တမောင်သေးပြီတဲ့နောက်နော်ရီစာပင်စင်ဟာတမဟာငါတန်တာတွေကိုပြန်စုပြီးမဲဆောက်ဘက်မှာတက်ချခဲ့ပါတယ်။ပိုနေဝင်းကငင်းချရေးဆွေးနွေးဖို့ထပ်မံဖိတ်ကြားခဲ့ပေမဲ့မယုံကြည်မှုကြောင့်ငင်းပယ်လိုက်ရပြန်ပါတယ်။ဒေါ်ရီမှာကျင်လည်နေရပေမဲ့သူ့ဘဝလုံခြုံမှုကင်းမဲ့လာတဲ့အတွက်နောက်ဆုံးမှာတော့2009ရာ
န်တက်ကတိုတက်စင်ကအတန်းဖော် Grim Gamble Great နဲ့လက်ထပ်ခဲ့ပါတယ်။သူ့ဘဝတစ်စစ်ချိုးကိုရောက်ခဲ့ပြန်ပါပြီ။ Great နဲ့ကလေး၃ယောက်ရခဲ့ပါတယ်။အမေရိကန်မှာအခြေချပြီးတဲ့နောက်ကိုလံဘီယာတက်ကတိုမှာအပြည်ပြည်ဆိုင်ရာဆက်ဆံရေးပညာမဟာပွဲကိုထပ်မံယူခဲ့ပါတယ်။1990နောက်ပိုင်းထိုင်းနယ်ဇက်ကကရင်ဒုက္ခတွေတွေကိုအတက်နိုင်ဆုံးကူညီခဲ့ပါတယ်။မြန်မာဒုက္ခတွေတွေအမေရိကန်နိုင်ငံကိုရွှေ့ပြောင်းနေထိုင်ရေးကိုလည်းလုံဆောင်ခဲ့ပါတယ်စစ်တပ်ကလူခွင့်ရေးဆိုင်ရာချိုးဖောက်မှုတွေယရနာ case fair ရဲ့လူခွင့်ရေးချိုးဖောက်မှုအတွက်တရားစွဲဆိုရင်ဆိုင်ရာမှာအဓိကအခန်းကပါဝင်ခဲ့ပါတယ်ဒါအပြင်နော်ရီဇာပင်စင်ဟာ Burma Forum နဲ့ US Campaign for Burma ရဲ့တည်ထောင်သူဖြစ်ခဲ့သလိုအဖွဲ့ဝင်တစ်ယောက်လည်းဖြစ်ခဲ့ပါတယ်အဲဒါလိုမေပမာလည်းဖြစ်ရုပ်ရှင်တရုပ်ဆောင်လည်းဖြစ်အစိုးတော်လည်းဖြစ်တော်လိုင်းရေးကောင်းဆောင်လည်းဖြစ်မြန်မာဒီမိုကရေစီရာရေးအတွက်စွမ်းအားစီးသမျှအကျိုးဆောင်ခဲ့တဲ့နော်ရီဇာပင်စင်69နှစ်ဟာ2010ဖေဖော်ဝါရီလနေ့ရက်နေ့မွန်လွဲပိုင်းမှာအမေရိကန်ပြည်ထောင်စုလော့အန်ဂျလီမြို့မှာအုံနောက်ကင်ဆာဝေဒနာခံစားရင်းခရစ်တော်ရဲ့အမိန့်တော်ကိုခံယူသွားခဲ့ပါပြီ။သမီးဖြစ်သူ Chairman Craig ကလည်း Miss Burma ဆိုတဲ့အမည်နဲ့စာအုပ်ထုတ်ပြီးကျေးဇူးဆက်ခဲ့ဟန်သူပါတယ်။ဒီစာအုပ်ကိုဆရာဦးငိမ်းမြန်မာလိုပါတာပြန်ဆိုထားပါတယ်။နော်ရီဇာပင်စင်ဟာသူလျှောက်ခဲ့ရာလမ်းတွေကလည်းအကွေးအောက်များလွန်းပါတယ်။သူ့ဇလန်းကကြမ်းတမ်းတဲ့နှွံ့ညံ့မှုပြဿနာတစ်ပုဒ်လိုပါပဲ။ဘာပဲဖြစ်ဖြစ်မြန်မာနိုင်ငံသားတယောက်အနေနဲ့ကတော့သူတရုတ်ဆောင်ခဲ့တဲ့ရုပ်ရှင်ထဲကတော့ဗရောက်တွေပွင့်ပြန်ပြီးပင်စင်ရည်လို့တန်းတားရင်းသမိုင်းမှတ်တမ်းတင်ကုန်ပြုတ်လိုက်ရပါတယ်ခင်ဗျာ။